ဒီဘက်ကမှာကြတော့ပြောရရင်ပေါ့နော်ဒီဘက်ကမှာအရင်ခေတ်တုန်းနဲ့မတူဘူးပေါ့နော်အရင်ခေတ်တုန်းကဆိုရင်တကယ်တော်ရဲ့လူတွေဆိုရင်အပေါ်ရောက်တယ်ပေါ့နော်အခုခေတ်ကကြတော့တကယ်တော်ရဲ့လူတကယ်ဖန်တီးရဲ့လူတွေဆိုရင်ကြတော့သူများတွေကတိတ်ပြီးတော့စပုတ်မလုပ်ဘူးပေါ့နော်အဲညီမဆိုလည်းအရင်တုန်းကပေါ့နော်ဒီလိုကောင်းကောင်းလေးတွေလက်ထွက်ခဲ့ရတာဒါပေမဲ့လည်းဘယ်သူမှစပုတ်လုပ်မဲ့လူမရှိဘူးပေါ့နော်အဲဒီဘက်ကကအဲ့လိုဟာတာတွေဆိုရင်ကြတော့အရင်စပုတ်လုပ်တယ်ပေါ့နော်ကိုကိုကပြောတယ်အမေချောရဲ့ချေအင်းချေအတူတူနေကြရင်တည်းအင်းချေလက်သေးလေးတွေကိုချေအင်းချေကိုကိုကိုတိုင်းဆုံးလို့ပြင်းနေချေကိုကိုကပြောတယ်အမေချောရဲ့ဒီပြတာကလေညီမဒီတချင်းမဆုခင်ပါကလေးကဒီချင်းမဆုခင်ပါကလေးကတချင်းလေးတွေထွက်ဖြစ်တယ်ပေါ့နော်ဒါပေမဲ့ညီမကလည်းပေါ့နော်ခုကဖန်နီလေးလေးထွက်တဲ့ခက်ဆိုတော့လေဖန်နီတဘောလေးပေါ့နော်တခုလောက်တော့ထွက်ချင်တယ်ဆိုပြီးမှလုပ်ဖြစ်သွားပါရှင်ဟုတ်အဲဒီတချင်းလေးဘယ်လိုဆုဖြစ်သွားလဲဆိုတော့ညီမကတော့တက်တော့တုံးနေချင်ကြတော့တက်တော့မှာပေါ့နော်ဒီတချင်းလေးတွေကပြန့်နှံ့နေရယ်အရင်လက်ပေါက်နေတဲ့ချင်ကြတော့ညီမကလည်းအော်ဒါလေးကိုတဘောစားရတဲ့ကြောင့်မို့ပေါ့နော်အားသာမို့သေးရေးစီမှခွင့်တောင်းပြီးတော့မှသေးမိသားစုစီမှခွင့်တောင်းပြီးတော့မှအမ်ဗီလေးရိုက်ထားပါရဲ့ရှင်ဟုတ်ဟုတ်သေးစရာမိသားစုကတော့သဘောကျတယ်လို့ပြောပါရဲ့ရှင်ဟုတ်အဲ့အရင်တော့မူရင်းအတိုင်းပဲအတိုင်းလေးပဲပေါ့နော်တဂီတာ music ကအစပေါ့နော်မပြောင်းလဲပဲနဲ့ပေါ့နော်ဖန်တီးထားပါရဲ့ရှင်ဟုတ်ဟုတ်ကဲ့ဟုတ်အဲဘာဖြစ်လဲဆိုညီမဘာလို့ဒီလိုဖန်တီးတိုက်မျိုးထွက်ခဲ့လဲဆိုတော့ပေါ့နော်အဲဒီဘက်ကမှကြတော့ပြောရရင်ပေါ့နော်ဒီဘက်ကမှအရင်ခေတ်တုန်းနဲ့မတူဘူးပေါ့နော်အရင်ခေတ်တုန်းကဆိုရင်တကယ်တော်ရဲ့လူတွေဆိုရင်အပေါ်ရောက်တယ်ပေါ့နော်အခုခေတ်ကကြတော့တကယ်တော်ရဲ့လူတကယ်ဖန်တီးရဲ့လူတွေဆိုရင်ကြတော့သူများတွေကတိတ်ပြီးတော့စပုတ်မလုပ်ဘူးပေါ့နော်အဲညီမဆိုလည်းအရင်တော့ကပေါ့နော်ဒီလိုကောင်းကောင်းလေးတွေလက်ထွက်ခဲ့ရတာဒါပေမဲ့လည်းဘယ်သူမှစပုတ်လုပ်မဲ့လူမရှိဘူးပေါ့နော်အဲဒီဘက်ကကအဲ့လိုဟာတာတွေဆိုရင်ကြတော့အရင်စပုတ်လုပ်တယ်ပေါ့နော်အားကြောင့်မို့ညီမကလည်းဩညီမ page ဆင်းမှလည်းဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီခေတ်နဲ့အညီပေါ့နော်ဟာတာလေးတွေနည်းနည်းလေးလုပ်ပြီးတော့မှကောင်းတဲ့တခြင်းလေးတွေထပ်မယ်ဟာတာလေးတွေနည်းနည်းလေးထပ်မယ်ဆိုရင်မှတဘောမျိုးနဲ့လုပ်လိုက်တာပါရှင်ဟုတ်ဟုတ်ကို့ကိုပြန်ကြည့်ရချင်းမှာတော့တော်တော်တော့အမြင်ကက်ဆရာကောင်းနေပေါ့နော်ဟုတ်အဲပြီးတော့ညီမကလည်းပြောရတော့အရင်တော့ကလည်းတိုးဆောင်ဘူးပဲဒါပေမဲ့တိုးဆောင်တဲ့အချိန်မှာညီမဘယ်တော့မှအသက်မဝင်ဘူးအဲ့လိုမျိုးအဲ့လိုကြီးကြီးပြုံးပြုံးနဲ့တိတ်မရှိဘူးတော့ညကြောက်ရွံ့ကြီးတိုင်းပဲဒါပေမဲ့ဒီတချင်းကြတော့ဖန်နီရရမယ်ဆိုတော့လေဟိုကိုယ့်နဲ့တွဲတွဲဖက်တည်းဆောင်ပေးတဲ့လူတွေကြတော့တေချာစူးစမ်းမှကိုကြတွန်းတောင်းနေနေဆိုရင်အဆင်မပြေဘူးလေအားကြောင့်မို့ညီမဒီလိုစူးစမ်းပြီးလုပ်လိုက်တာပါရှင်ဟုတ်ဟုတ်လူတွေကအကုန်လုံးအခုကလေအရင်စိတ်ညစ်နေကြတဲ့အချိန်ဆိုတော့လူတိုင်းကဟာတာလေးတွေကြီးရင်ကြီးရတယ်လေကြီးရတော့အားကြောင့်မို့ဟာတာကိုပို့ပြီးတော့မှ support ပေးရလို့ထင်ပါတယ်ရှင်ဟုတ်အော်တက်တော့ကလေညီမတက်တော့ဆက်မှအရင်ပြင်းတယ်တိတ်တော့မစော့ဒါပေမဲ့ဟိုတနေ့လောက်ပဲရှိဦးမှာတနေ့လောက်ပဲသူများကြီးဆော့ဆော့ကိုလည်းနည်းနည်းဆော့လိုက်အောင်လဲဆိုဆော့လိုက်တယ်အဲ3နေ့ပို့လောက်ဆော့လိုက်တယ်ဆော့ရဲ့စင်ကြောက်လည်း view တွေကတက်တယ်ပေါ့နော်ဒါပေမဲ့နောက်တော့လည်းပြင်းလို့ပြန်မဆော့ဖြစ်တော့ပြန်ဟုတ်ဟုတ်ညီမလေးအဲ့ဒီဟာဆလုပ်နေစဉ်းစားတော့ကပေါ့နော်ညီမ page ကလည်းနည်းနည်းလေးဘယ်တော့မှ reach တိတ်မရဘူးပေါ့နော်အဲ reach တိတ်မရဘူးဆိုတော့ဒီလိုမျိုးလောက်ကြီးပြန့်မယ်လို့မထင်ဘူးပေါ့နော်ဒါပေမဲ့တင်လိုက်တဲ့စင်ကြောက်လူတွေကအမြင်ကက်လို့ပေါ့နော်အမြင်ကက်လို့ဆဲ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 နဲ့ရှင်းရှင်းနဲ့အားတော့မကူတက်သွားပါဟုတ်ဟုတ်ဆဲဆိုရဲ့ဟာတော့ညီမဒီဟာမလုပ်ခင်တော့ကလည်းအဲ့လိုမျိုးတခါကြတယ်ညီမလည်းဆဲတာလည်းရှိတယ်လေအဲ့လိုမျိုးဆိုတော့ကို့လိုမျိုးလူပါလားဆိုရင်မှဘလို့မှတော့မခံစားရပါဘူးဟုတ်ဟုတ်ညီမဒီဟာထွက်မယ်ဆိုရင်တော့ဒီလိုတော့ပြောမယ်လို့တော့ထင်မိတာပါဟုတ်ဘာလို့လဲဆိုတော့ဒါပေမဲ့လူတွေကပေါ့နော်ပြောရရင်တော့ညီမကဆဲပုတ်လုပ်ခဲ့တယ်ဆိုရင်ညီမကိုပုတ်ကိုကောင်းတာလုပ်ခဲ့တယ်ပေါ့နော်ဒါပေမဲ့အဲကောင်းတာလုပ်တဲ့ဟာကြတော့လူတွေကဘယ်တော့မှမချီးကျူးပေါ့နော်ဒါပေမဲ့ကိုကတခုခုမှားပြီးတော့မှတခုခုလုပ်ခဲ့မယ်ပေါ့နော်တပုတ်ကိုမကောင်းတာလုပ်ခဲ့မယ်ဆိုရင်ကြတော့အဲတပုတ်ကိုကြတော့အတင်းပြောကြတာပေါ့နော်ဒါပေမဲ့ညီမဖက်ကကိုပုတ်လုံးကကြတော့ကိုကောင်းအောင်လုပ်ခဲ့တဲ့အတွက်ကြောင့်မို့ချိန်ရပါတယ်ဟုတ်ဟုတ်ညီမဒီတစ်ချင်းကလေဟိုအခုမှဒီတစ်ချင်းမထွက်ခင်ကလေးကညီမစီစဉ်ထားပါတော့တချင်း IMB လေးရထွက်မယ်လို့စဉ်းစားထားတာအဲ့ဒါလှုပ်ထားရဒါပေမဲ့ရုတ်တရက်ပေါ့နော်ဒီတစ်ချင်းလေးကိုဆုတ်ဖြတ်ထားပါရှင်ဟုတ်ဟောညီမလေးတစ်ချင်းကြီးအများကြီးထွက်ခဲ့ရပေါ့နော် album တစ်ခုလည်းထွက်ထားပါရှင်ဟုတ်ညီမအရင်တုန်းကပေါ့နော်ဘလိုတစ်ချင်းလေးမျိုးဘလိုတစ်ချင်းမျိုးရေးလဲဆိုတော့ပေါ့နော်ဘဝတစ်ချင်းမျိုးရေးရပေါ့နော်ဥပမာပြောရင်တော့ single mother တစ်ချင်းလေးထွက်ဖြစ်တယ်နောက်ပြီးတော့ကြတော့အမေရဲ့ထမင်းကြော်လေးဆိုရင်ကြတော့အိမ်နဲ့ဝေးတဲ့သားသမီးတွေအတွက်ပေါ့နော်အဲ့လိုရေးဖြစ်တာပေါ့နော်ဟုတ်ကဲ့Posing down
ံစံမျိုးဆိုဖြစ်တယ်ဆိုဟောညီမလေးဟိုပြောရင်တော့သူများတိတ်မရေးတဲ့ပုံစံမျိုးလေးကိုရေးဖြစ်တာပါရှင်ဟုတ်အဲ့လိုပေါ့နော်တခြားလူရဲ့ခန်းစားချက်တွေအဲ့လိုမျိုးအဲ့လိုမျိုးပုံစံမျိုးရေးရတဘောကြပါရဲ့ရှင်ဟုတ်ဟုတ်ရှင်းဆက်ပြီးတော့ကြတော့ညီမကာဗာလေးတွေဆိုဖြစ်တယ်ပေါ့နော်ဘာလို့ကာဗာလေးဆိုလဲဆိုတော့ကိုပိုင်တချင်းတပုတ်ထပ်ဖို့ဆိုတာအချိန်ကယူရတယ်တော်တော်လေးကိုယူရတယ်ပေါ့နော်အဲ့တော့ဒီကြားထဲမှာဟိုပေါ့နော် page မှာလည်း activity ဖြစ်အောင်လို့ဆိုညီမကာဗာလေးလည်းဆိုဖြစ်တယ်ပြီးတော့ကိုတချင်းလေးကိုလည်းထုတ်ပြတာပေါ့နော်ဟုတ်ဒီတာနဲ့ပတ်သက်ပြီးတော့ကြာတော့ညီမရဲ့ဦးလေးပေါ့နော်မန္တလေးမှာ show device ဆိုတော့အရင်တော့ရဲနာမည်ကြီးရဲ့ device မှာဦးလေးကဂီတာတီးပါရဲ့ရှင်ဟုတ်ဟုတ်အဲညီမပေါ့နော်ဒီဟာလောက်တာကြာတော့ညီမအရင်ငင်းငယ်လေးကတည်းက10လမ်းပြီးကတည်းကပေါ့နော်ညီမဘာစိတ်ဝင်စားလဲ K-pop K-pop စိတ်ဝင်စားအဲ dance တွေလည်း dance တွေအဲ့လို K-pop မှာပေါ့နော်အဲ့လို dance တွေတချင်းဆိုတာလေးတွေရန်စိတ်ဝင်စားဒါပေမဲ့အဲ့ဟာကြာတော့ပေါ့နော်ဟိုအရင်တော့ကြာဘာလို့လဲမသိဘူးမလုတ်ဖြစ်ဘူးပေါ့နော်အခုမှပဲပြန်လုတ်ဖြစ်တာပါရှင်ဟုတ်အော်ခက်ခဲတယ်ဆိုတော့ပထမပိုင်းတော့ကတော့တမက်ညီမဒီဟာဝင်တော့လေကန်ကောင်းတယ်ညီမနဲ့ကန်ဆက်လို့လားမသိဘူးညီမကူညီပေးမဲ့လူအများကြီးပဲဟုတ်အဲ့ဝင်ကလေးကလေကူညီပေးမဲ့လူရှိနေဟုတ်ဟုတ်အောင်မြင်မှုဆိုတော့မဟုတ်ပါတော့ဒါမျက်နာမမိသွားရုံတော့ပဲရှိပါပါဟုတ်အောင်မြင်တယ်လို့လည်းမဟုတ်ပါဘူးဟုတ်ဟုတ်မိမိတို့ကတော့တဘောကြပါတယ်အစတုန်းကတော့တဘောမကြဘူးပေါ့နော်အခုကတော့အရင်တဘောကြရင်မဟုတ်ဖို့ရလဲပြီးရဲ့အော်အဲ့လိုတော့မဟုတ်ပါဘူးဦးလေးတို့လည်းလေအော်ကိုယ့်ရဲ့သူမလေးအင်ကြီးလေးပါလေးဝယ်ရအောင်လို့ဆိုရင်မလို့မှုပို့ပေးရပါတော့ဘာလို့လဲဆိုတော့အခုကညီမနည်းနည်းလေးလူတိတ်သွားတဲ့အချိန်ကျတော့ဘလို့ဆော့ဆော့ပြက်ပြက်နဲ့ထွက်လည်းမကောင်းဘူးလေအားကြောင့်မို့အင်ကြီးကောင်းကောင်းလေးဝယ်ရပါဟုတ်ဟောညီမလေးကိုကြည့်ရှုပေးတဲ့လူအားလုံးကိုကျေးဇူးများတင်ပါတယ်ပြီးတော့ညီမလေးကိုအဲအားလုံးစိတ်ဆင်းရဲဆိုရင်လည်းညီမတောင်းပန်ပါတယ်ရှင်ဟုတ်ပြညာကမင်းဘက်ကလူကောင်ကဘာကြောင့်ဆဲယောကလူဆို